VOATV သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။အမုံတရားတွေကိုလုံဆော်ကြတဲ့အဖွဲ့တွေဟာအင်တာနက်ကိုသုံးပြီးဝါဒဖြန့်ချိမှုတွေနဲ့လူသစ်ဆုဆောင်မှုတွေကိုလှုံ့ဆော်နေကြသလိုသူတို့ရဲ့လွှမ်းမိုးနိုင်မှုအားဟာလည်းကြီးထွားလာနေတယ်လို့ဒီလိုအဖွဲ့တွေကိုလေ့လာဆောင်ကျင်နေတဲ့ဂျူးလူ့အခွင့်အရေးအဖွဲ့တစ်ခုဖြစ်တဲ့ Simon Wiesenthal Center ကပြောပါရယ်လုံဆော်ရေးသားမှုပုံစံကွဲတာရှိပေမဲ့အကြမ်းဖက်မှုဒါမှမဟုတ်အမုံတရားပြန့်ပွားအောင်လှုံ့ဆော်တဲ့နေရာမှာတော့ဒီအဖွဲ့တွေဆင်နူတဲ့အကြောင်း Mike O. Civilian People ရဲ့သတင်းကိုမှတ်ခင်ဖြူရိကတင်ပြထားပါရှင်ပြည်ခရီးသတင်းဘက်ကတူနီးရှားမှာအစ္စလာမ်အစိုးရလူငယ်တယောက်ရဲ့လက်ချက်နဲ့ကဘာလက်ခီးသွွား40ကျော်တိစုံခဲ့ရတဲ့အကြမ်းဖက်မှုဖြစ်ခဲ့တယ်လို့ကွေးနိုင်ငံကရှီယာဘလီတခုမှလည်းအသေးခံဘုံခွဲမှုကြောင့်လူ28ယောက်တိစုံခဲ့ရပါတယ်။ဇန်နဝါရီလတုန်းကလည်းပြည်သက်နိုင်ငံပါရီမြို့ကတယောစာကာတွန်းတွေရေးသားထုတ်ဝေတဲ့ချာလီဟပ်တိုမဂဇင်းတိုက်မှာလူ12ယောက်တပ်ဖြတ်ခံခဲ့ရတာပါ။IS အဖွဲ့လိုအစွန်းရောက်စွသွေးကြွတွေဟာအင်တာနက်နဲ့လူမှုကွန်ရက်မီဒီယာတွေကိုသုံးပြီးအမုန်းတရားတွေပြန့်ပွားအောင်လှုပ်ဆောင်နေကြတယ်လို့ဒီလိုအဖွဲ့တွေကိုလေ့လာဆောင်ကြည့်နေတဲ့ Wiesenthal Center က Robbie Abraham Kuba ကပြောပါတယ်။ They showing remark လူတွေအများကြီးစီကိုကြဲကြဲပြန့်ပြန့်ရောက်ပြီးတော့လူအဖွဲ့စီတဲ့ကတချို့သောသူတွေကိုတင်းသွင်းတဲ့နေရာမှာသူတို့ကအင်တာနက်နောက်ဆုံးနည်းပညာတွေကိုအလွယ်တကူထိထိရောက်ရောက်အသုံးချနိုင်တယ်ဆိုတာကိုပြနေပါတယ်။ဒီ online magazine စာမျက်နှာပေါ်မှာတွေ့ရတယ်လို့အစစ်မြေဝါဒဖြန့်ချိမှုတွေနဲ့လူသစ်ဆုဆောင်မှုမျိုးတွေ IS အဖွဲ့မှာရှိတယ်လို့သူကပြောပါတယ်။ online ကိုလာကြတဲ့သူတွေနဲ့ရှေ့တန်းမှာတိုက်ခိုက်နေကြတဲ့ IS အဖွဲ့ဝင်တွေအကြားဓာတ်ရိုက်ဆက်သွယ်နိုင်အောင်လဲဒီလူမှုကွန်ရက်မီဒီယာတွေကိုတုံ့ကြတာဖြစ်ပါတယ်။ American ပြည်တော်စုမှလည်းမုံတရားကိုအခြေခံတဲ့ရာဇဝတ်မှုတွေဖြစ်အောင်အင်တာနက်ကနေလှုံ့ဆော်တာတွေရှိပါတယ်။ Chester မြို့ခရီးယန်ဖျားကျောင်းကအာဖရိကနယ်ပယ်အမေရိကန်နိုင်ငံသား9ယောက်ကိုတပ်ဖြတ်ခဲ့တဲ့ Dylan Roof ဟာ online ပေါ်ကနေလူပြူကြီးစိုးမှုအတွေ့အော်တွေကိုရယူခဲ့တာဖြစ်ပါတယ်။ဝစ်စင်သစ်စင်တာမှာလက်ရှိအလုပ်လုပ်နေတဲ့အရင်ကနာစီလက်သစ်တူဖြစ်ခဲ့တဲ့ Tim Zog ကတော့တစ်ချိန်လုံးကသူယုံကြည်ခဲ့ဘူးတဲ့ရေးသားမှုတွေနဲ့ဒါကဆင်တူတယ်လို့ပြောပါတယ်။ဒီနေ့ခေတ်အစွန်းရောက်တွေကြမှာသူတို့ရန်သူလို့သတ်မှတ်တဲ့သူတွေကတော့မကြာခဏဆိုသလိုတူတက်ကြတယ်လို့ Tim Zog ကပြောပါတယ်။ Zionism, the evil tyrannical Jew, number 2. ဂျူးလူမျိုးရေးဝါဒီတွေပြီးရင်ဒုတိယကတော့ American ဆွေရနဲ့နိုင်ငံတကာအဖွဲ့ကြီးတွေပါ။စင်ကြေပုံးအရက်မှာရှိတဲ့ဒီပန်းချံထဲမှာအရင်တော့ကဆိုရင်နာစင်လက်သစ်တငယ်ချင်းတွေနဲ့အတူဇဲလ်တို့တွေ့ဆုံလေးရှိပါတယ်။ဒါပေမဲ့ဒီကနေ့ခေတ်ကတော့အဲ့ဒါလိုမဟုတ်တော့ပဲ။ online ပေါ်မှာပဲတွေ့ကြရတာဖြစ်တယ်လို့သူကပြောပါတယ်။တူတောက်တောင်းတောက်ကွတ်တပ်ပြင်းတဲ့အလဲပိုင်းနှင်း၃လက်မလောက်ထူတဲ့နေရာတစ်ခုမှာရှင်းရှင်းနေပါလိမ့်မယ်။ဒါပေမဲ့ဝါဒပြန်ပြောဆိုရေးသားမှုတွေကိုဘလို့နေရာကနေပဲဖြစ်ဖြစ်ဖတ်လို့ရပါတယ်။ internet website တွေကနေတဆင့်အမုန်းတရားတွေကိုထင်ဟပ်တဲ့အရေးသားတွေကိုဖြန့်ဝေကြတယ်လို့ Rabbi Kuba ကပြောပါတယ်။It gives a sense of community. You're not alone. ဒီရေးသားတွေကနေစိတ်အားတွေတက်ကြွလာအောင်လုပ်ပေးနိုင်တယ်လို့ကိုတျောက်တည်းမဟုတ်ဘူးဆိုတဲ့အတိုင်းဝိုင်းစိတ်မျိုးကိုပေးနိုင်ပါတယ်။အဲ့ဒီလိုတွေ့တဲ့အခါမှာအထီးမကြံတော့ပါဘူး။အစိုးရတွေဟာအမုန်းတရားတစ်ခုတည်းကိုသာကြားတတ်ကြပြီးတကယ်တော့တစ်ဖက်မှာရှိနေတဲ့ချစ်ချင်းတရားကိုလည်းနားလည်တတ်ဖို့လိုတယ်လို့ Tim Zog ကပြောပါတယ်။ဒီလိုပြောဆိုတာတွေရှိဖို့လိုပါတယ်။တစ်ချိန်ကအစိုးရဖြစ်ခဲ့ဘူးတဲ့ကျွန်တော်တို့လူတွေအမုန်းတရားတွေကိုစန့်ကျင်ကြတဲ့တခြားသူတွေရဲ့အတန်တွေထွက်လာဖို့ကအရေးအကြီးဆုံးပဲလို့ထင်ပါတယ်။အမုန်းတရားဆိုတာညှင်းပယ်ခံရမယ်။အမုန်းတရားကနေအကြမ်းဖက်လှုပ်ရှားမှုတွေဖြစ်အောင်လှုံ့ဆော်တဲ့ online အရေးသားတွေဟာလက်ခံနိုင်စရာမရှိဘူးဆိုတာကိုပြောဆိုနိုင်မှုမှာဒီလိုအမုန်းတရားတွေကိုရေးသားဖြန့်ဝေနေတဲ့ online လူမှုကွန်ရက်စာမျက်နှာတွေကိုပါထည့်သွင်းစဉ်းစားပြီးတော့အဖြေချကြရမှာဖြစ်တယ်လို့ Wiesenthal Center က Rabbi Kuba ကပြောပါရရှင်။